ကျွန်တော်ဒီနေ့တင်ပြမယ့်သတင်းကတော့ဖေဖော်ဝါရီလမှလကုန်နောက်ပိုင်းမှာဒုတိယကြိမ်ဖြစ်ပြန်လာဖို့ရှိနေတဲ့ထိုင်းနိုင်ငံရောက်ရွှေ့ပြောင်းမြန်မာလူ့သမားများ၏အခြေအနေဖြစ်ပါတယ်။မြန်မာလူ့သမားများနေဆက်ကိတ်ကိုဖျက်ဆီးပြီးတော့ပြန်ချင်းဟာအရင်ကဆိုအမှုအမှတ်မဲ့ကိစ္စဖြစ်ပေမဲ့ခုတော့အများအာရုံစိုက်စရာသတင်းတစ်ပုဒ်ဖြစ်လို့နေပါပြီ။အကြောင်းကတော့မြန်မာအိန္ဒိယချင်းထ
ဒီနေ့ကတော့2022ခုနှစ်လေဆယ်ဦးဖြစ်ပါတယ်။တေဆုံးသူ95ဦးဖြစ်ပြီးလက်ရှိအချိန်မှာ96ခန္ဓာရသူပေါင်း195ဦးဖြစ်ပါတယ်။အခုလို96ပြန့်နှံ့နေတဲ့နိုင်ငံမှာပြန်လာကြမယ်မြန်မာလူ့သမားတွေအတွက်အများကစိုးရိမ်နေကြတာပါ။အခုလိုမျိုးဒုတိယတုပ်ဖြစ်ပြန်လာမဲ့ရေးကိုထိုင်းမြန်မာနယ်စပ်ကိတ်ဖြစ်တဲ့မြဝတီမြို့ချစ်ကြည်ရတာအမှတ်2မှာတာဝန်ရှိသူများကစနစ်တကျကြိုတင်ပြင်ဆင်မှ
မေလ၃ရက်နေ့မှာတော့နေဆက်ကိတ်ကိုဖျက်ဆီးပြန်ဝင်လာသူမရှိခဲ့ပါဘူး။မေလ၄ရက်နေ့မှာတော့၄၄ဦးသာရှိခဲ့ပြီ။ဒီလူတွေဟာတက်ခရိုင်မဲဆောက်မြို့နီးမှာနေထိုင်နေကြတဲ့လူများသာဖြစ်ပါတယ်။မေလ၅ရက်နေ့ကိုရောက်ရှိခဲ့ပါပြီ။ထိုင်းနိုင်ငံနှံမှာပြန်လာဖို့ဆန္ဒရှိနေတဲ့အလို့သမားတွေဘာကြောင့်မပြန်လာနိုင်ကြတာလဲ။အကြောင်းကတော့ထိုင်းနိုင်ငံရဲ့ရေးပေါ်အခြေအနေကြီးညာခြ
ပထမအတုတ်တုန်းကလိုပြောင်းကျင်းတိုင်းပြန်ခွင့်မပြုဘဲပြောင်းကျင်းသူမြန်မာအလုပ်သမားများအနေနဲ့အလုပ်သမားတန်ရာရှိရုံတို့အွန်လိုင်းမှာတဆင့်စာရင်းဖောင်ဖြစ်ပေးပို့ရမယ်စီစဉ်တိုးလာပါတယ်စာရင်းတင်လာသူများကိုမြန်မာတန်ရုံးမှာတဆင့်နေဆက်တန်ရာရှိကစီစစ်ပြီး21ရက်ကြာစောင့်ကြည့်ရစခန်းများကိုပြန်ပို့မှာဖြစ်ပါတယ်ဒီစီစဉ်အတွက်မြန်မာအလုပ်သမားနှစ်တောင်းခွဲခန့်စာရင်းဝင်ရောက်ပေးပို့မှ
ဒီလိုလောက်ရတာကတော့ထိုင်းမှမြန်မာနိုင်ငံတို့ရှေ့ပြောင်းပြည်တော်ပြန်တွေကိုကူးစက်ရောဂါသဲဆောင်လာသူဖြစ်တန်တရားမဝင်စေလို့ခြင်းနဲ့ပြည်တော်ပြန်မိသူများအတွက်လည်းအန္တရာယ်ကင်းစေရန်ကူးစက်ရောဂါမှလည်းကာကွယ်မှုပေးနိုင်ရန်အတွက်စီစဉ်ရခြင်းဖြစ်တယ်လို့တာဝန်ရှိသူများကဆိုပါတယ်။ဒီအိမ်ပြန်ဖို့စည်းရင်းသွင်းရမယ့်ဖွံ့ဖို့ဆောင်ကတော့ထိုင်းနိုင်ငံဘန်ကောက်မြို့ရှိအလို့သမားတန
ကျွန်တော်တို့ရဲ့အခန်းအောင်းနေရပေမဲ့အခန်းကပေးစရာမရှိတဲ့အခြေအနေတွေဟာတနေ့ထက်တနေ့ဆိုးလာနေပါတယ်။ပြန်မို့စိုင်းပြင်းနေကြတဲ့ထိုင်းနိုင်ငံရှိရှေ့ပြောင်းမြန်မာလုပ်သားတို့ရဲ့ညဝီမှာရှိတဲ့ထိုင်းမြန်မာနေဆက်ကိမှာတင်ဆောင်ဆိုင်နေကြတဲ့ကရင်ပြည်နယ်အစိုးရဖွဲ့လူမှုရေးဝန်ကြီးဦးပိုးပိုးဝေမှာဦးဆောင်သောတာဝန်ရှိသူများရဲ့ယခုမိလာတွေမှာဒုတိယတုတ်ဖြစ်အောင်မြင်စ
nature, piatan, twala quin, toto, swinu nide, nita balu, a lotoma tan yashi, umu minanga, piobare. A tepa chini nyacho babe. Ibrela gonane, yamalutmari, piancobu, pirima, a gongzong season, tashi bi, pipi mele, taiba magaro, a yebo, kapu manjo, nidi, weepi yema, ma piswe yadibao. Pidwinga lude, suyenji, subgenism habe. Tainanga shipyo, mima, lotoma, anyazuha, a loto to gapio. နေနာမှုရောကြီးမရသူကမရပေးစရာအခန့်ကမရှိသူကမရှိအကြတီးများစွာနဲ့ကြုံနေရတဲ့တည်င်းတွေကိုထိုင်းဘက်ကလုတ်သမားများထံမှနေစဉ်လိုလိုကြားလာရပါပြီအခန့်ဝါကာရိုက်နက်ဝော့အဖွဲ့အစည်းကတော့ဒီလိုအခက်ကြုံနေတဲ့လုတ်သမားတွေကိုတက်နိုင်တဲ့လောက်စားနပ်ရိက္ခာများဝေမျှပေးနေတာကိုတွေ့ရှိရပါတယ်ကိုဗစ် 19ပါဝင်နိုင်တယ်လို့လည်းခန့်မှန်းနေကြတာပါပြည်ထောင်များခင်ဗျမဲဆောက်မြဝတီမဲဆိုင်တာချီလိတ်ရနောင်းကော့တောင်ကန်ချနာပူရီတီခီစသဖြင့်ထိုင်းနိုင်ငံမှာမြန်မာနိုင်ငံတို့ပြန်လည်ဝင်ရောက်ဖို့စစ်စုပေါင်းကြေကြီးလေးခဲ့ရှိပါတယ်ဒါပြင်တရဝင်းကိတ်ကဲ့သို့ဖြတ်တန်းနိုင်တဲ့တနင်္သာရီတိုင်းကမော့တောင်ဖျားသုံးစုဝန်ပြင်းနေကြားပြင်းနေကမဲ့ဆဲစတဲ့နေစက်ကိညာလည်းရှိပါတယ် COVID-19ကရောဂါဖြစ်ပွားပြီးနောက်ပိုင်းမှာရွှေ့ပြောင်းမြန်မာလုပ်သမားတွေကိုလက်ခံရေးအတွက်မဲဆောက်မြောက်ရီနေဆက်ကိတ်ကိုတော့အထူးကထားအသုံးပြုကြတာဖြစ်ပါတယ်။ထိုင်းနိုင်ငံရဲ့အရေးပေါ်အခြေအနေနဲ့ကာဖျူးအမိန့်ကြောင့်
အခုလိုလုပ်သမားတွေပြန်လာဖို့အခက်ကြုံနေရပါမယ်။ထိုင်းမြန်မာနယ်စအမြောက်တွေမြို့မှာတော့တာဝန်ရှိသူများဟာပထမအကြိမ်ကတည်းကပုံမစနစ်ကြတော့ကျန်းမာရေးစစ်ဆေးခြင်းကိုရဲ့ချက်လက်မှတ်တမ်းယူခြင်းများပြည်နယ်နဲ့တိုင်းလိုက်စည်းရင်းပြုစုခြင်းများကျန်းမာရေးစောင့်ရှောက်မှုစံတာများမှာနေရာချကြိုးစုံမှုလုပ်ငန်းများနဲ့အတူအသင့်ရှိနေကြပါပြီ။နှစ်ဖက်နိုင်ငံအစိုးရများဒီကိစ္စအတွက်ညှိနှိုင်းမှုတွေပြတော
안커 쉐피앙 로드마 쿤이 쿤야마 아드윈이 무 고생 티가 뼈바래 이게래 마슬라 드윈마 타이네가마 냐마 로드마 4000조 원약라게비 두디야 떡피에 나타 냐마 로드마 9000칸 변윈라보에 시대루 나이간도이 아타이핑가 뽀고 동산수지가 칸만타라 띵뼈인 아롱고 제수 띵바래 저너 딴소바